ကိုရောရှင်ရဲ့လူစားသားတဲ့ကိုရောရှင်ရဲ့ဘုရားတော်ကိုပြည့်စုံစေတော့အိမ်ထောင်မိသားစုပြည့်စုံတဲ့ကြောင်းလာပါတော့ရှင်ဘုရားရဲ့အိမ်ထောင်မိသားစုအတိတ်ကိုကိုရောရှင်လေးဝဲသူစက္ကအနန္တလေသူတောင်းပထနာပြုရခါနာတပါးတော်သားတို့သူစုဖျားနာမတော်မြတ်တန်သူတောင်းစက္ကအနန္တထားပါတယ်မြတ်စွာတော်ထောက်တာဖျား Coaching.